ဟုတ်ကဲ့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 
ha daw tuu ain ni da daw tuu chou ni da ani ani bol ba ba ri ya le a be sat tu pe pya sat tu pi pe tu pe tu bo ja ta hing ga chi de min tou chi de khaw se tu de tou tou chi de hobi a do yin cha ti tou tu pwe na pe tou tu pwe na pe sat tu tu pwe pe pya sat tu tu pwe hwa di pe pe mawli dia pe ma the ya le အဆုံးတော့တပွဲအနီးကအတီတူးလားနာမည်ကြီးပဲဒီမှာအာကြီးချက်ပဲဆိုင်လေးကတော့အနီးဆိုင်ဖွင့်တာတက်တန်းဘယ်လောက်ရှိပါရဲ့ 80 ပဲရအောင်ဟုတ်လားဟာဟို80ဆိုတော့ဟို80ရော200ပါ30ပါအဲ့တော့ဟာအသက်70လောက်ထဲကရောင်းနေတယ်အနီးတူးပါအများကြီးမလို့ပြုတ်လို့ဆင်းရတယ်ဟာပြုတ်ပြုတ်ဆင်းပြုတ်ဆင်းရတယ်တဲ့ပြုတ်ဆင်းမင်းပါနဲ့နော်အဲ့အနီတူက150ကျော်ရှိပါပြီအတုံးဆုံးဘာညာအကုန်ရတယ်နော်โอเคဆွဲမယ哎大家好你都也出事吧吧你呀哎。我拍啥都哦不我拍都。哈哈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 我们看明明的明明的三个人三个人对不对碰我的人放了高光了对不对提亚木的撒提亚木的撒 Crimeas 打肉打肉别别撒多么好的别别撒地အဲတော့ဘယ်စုံညောင်းမှုလေးတွေကြည့်ညံ့ညံ့လေးတုတ်ထားပြီးတော့အိုးအတိစုပဲလေးပါလားဘယ်တော့ဆိုအရှင်လေးပါပိုကောင်းတယ်အရှင်အရှင်ရအရှင်ကျင်းစားဆန်းလိုက်ဟမ်နေအရှင်ရအတွားပြီးတော့ဆပ်ပြီးစုံလေးစားလိုက်မကောင်းဘူးလားမကောင်းဘူးလားလို့ကောင်းတယ်ကောင်းတယ်ဟမ်ဆိုရတော့ငါအများကြီးမစားရဘူးညံ့ချင်သွားမှာဆိုအပိုင်းနေပြီ။ကြောက်နေရတော့။အနေတို့။ဟောဒီတော့တမျိုးပဲ။အရင်ကောင်းလို့။ကြပဲ။နင်းအောင်ဆက်ပူရအောင်။ခိုင်းရတဲ့ပဲ။ခွေးတိုင်းကစားမှာပဲ။တန်နေ3တန်နေစားမှာတန်နေကွာတန်နေကိုဆွေးကြနေပြီဆွဲပလိုက်မယ်ကွာကျင်းကောင်းရောပန်းနေပဲပန်းနေမှာတော့ပန်းနေတန်နေပူရထားတယ်ပန်းပစီကွာโอเคအားလုံးကြားလန်ကြက်ပဲဟုတ်တယ်တော်တော်သက်ခမ်းများဆုနေပြီဆုနေပြီ
ီဒူးကိုသွားရှုပ်လို့လို့မရ။အနီဒီကိုသွားရှုပ်လို့လို့မရ။ကျန်တဲ့ချက်မကြိုက်တဲ့ငါတော့ကျန်တဲ့ချက်ကြိုက်သွားတယ်။ချွေးတဲ့ရေရေချွေးတဲ့ရေရေ။ကျန်တဲ့ချက်လေးနဲ့ရှောက်သွိုးတဲ့ပေါင်းလိုက်တဲ့ခါမှာဖုံး။ဘဝိုင်းနေပေါ့ရောက်သွားမှာကွာ။အဲ့လိုအကွက်တီနော်ဟုတ်ဟုတ်ပြီရချာအရင်ကောဟင်းညိုလေးတောင်းနေရသလိုပဲကဘာဝအချိုးโนชุบมุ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 เอออันนี้ก็ได้จิได้ป่ะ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 โอ้โอ้โอ้ยเลมะกูซะกูซะหายโอดิแทกได้แล้วตัวซัดตัวซวยไปเลยจิซวยไปเลยจิซะอันนี้ดูรออันออกมาเนาะโอเคดีๆอ่ะเหรอถ้าจรบอลแบบเนี่ยนำเมจีนี่50จ่ออันนี้ดูอตุ๊กใส่เออเฮ้ยเนาะอันนี้ดูอันนี้ดูอันนี้ดูอตุ๊กใส่มาဒါကျွန်တော်စားခဲ့တာဖြစ်ပါတယ်။စိုက်လိုက်စားကတော့ကျွန်တော်တို့အောက်လမ်းမကြီးပုံမှန်ရှိတယ်။အဲအမှတ်139အောက်စပူအဲ196အဲနည်းမားသွားမယ်။196အမှတ်196အောက်စပူတင်ခဲ့တဲ့အရှိတက်နော်စိုက်အကြီးမဟုတ်ဘူးနော်။နည်းနည်းတော့ကျွန်တော်တို့ရလို့လက်ကြည့်တယ်နော်တိတာတယ်။တိတိလေးပဲ။ဒီနားမှာဒီထိုင်ပဲရှိရအနီတူးရှိရနော်။ဆိုတော့အစုံတော့အကုန်ရရအကုန်ရရပေါ့နော်။ဆိုတော့မော်လမြိုင်ရောက်ခဲ့ပြီဆိုဒီဆိုင်အောင်မလာမဖြစ်လာပါစားပြောင်စားပါအနီတူးလူကြလို့ရှိရအနီတူးနည်းနည်းလက်များဝအောင်လို့ကျွန်တော်လည်းကြောင်ညာပေးတယ်မယ်။နော်ငါတို့မြေတာပို့နေအောင်လို့โอเคအစားရစားပူရအဲတတိယနေ့တတိယနေ့ရောင်ကန်တတိယနေ့စားစားပူရတော့30တိုင်း previous day ပေါ့ဗျာဒါကောင်းနေဒီကောင်းကောင်းနေကျွန်တော်စားစားပြီးရင်တောက်နေကြဒါကောင်းလို့ဝါးစားရုံပဲโอเคဒီနေ့အစီအစဉ်ကဒီတော့ပါပဲနောက်နေ့မှလည်းဒီဆက်ပုံမှန်တဲ့အစီအစဉ်တွေပြန်လာခဲ့ပါဦးမယ်တဒါโอเค